အားလုံးပဲမင်္ဂလာပါခင်ဗျာတုတ်ကမေအော်ဒီယိုဘုတ်ကနေကြိုဆိုပါတယ်ဒီနေ့မှာတော့ကျွန်တော်ကဆရာမခခင်ထိုးဤဆရည်ဝိုင်းဝတ္ထုတို့များစာအုပ်မှာဝတ္ထုတို့ကလေးများကိုတင်ဆက်ပေးခြင်းပါတယ်ခင်ဗျာဘာအိုကျမတို့ရဲ့အရှင်းမျက်နှာစာဆောင်အောင်မှာကိုပြတစ်ချက်ခင်းထားတယ်အုံးမင်းနှစ်ပင်ရဲ့အလက်တွေကဆောင်းပေါ်မှာဖြာကျနေတာမို့စိတ်များကြည်လင်တဲ့နေရာလေးပါအဲ့ဒီကိုပြစ်ပေါ်မှာဖြစ်နေပဲကြီးကောင်းပေါင်းပြီးတင်းမြင်ခွေထိုင်နေတတ်တဲ့ဘာကိုအမြဲလိုလိုတွေ့ရတတ်ပါတယ်ဘာဟာဥပရိယုတ်အလွန်ကောင်းတဲ့မြမအဖိုးကြီးတယောက်ပါကော့ပြန်နေတဲ့မျက်ခုံးမွေးဖြူဖြူကြီးနဲ့တွေ့ဟာမျက်ခွန်ထက်မှထင်ကနေမြင်ရတယ်အသက်အရွယ်အုံမင်းလာပေမဲ့အသားအရည်ကဝင်းဝါနေသလိုနှုတ်ခမ်းထူပြည့်ပြည့်ဟာလဲရဲဆိုနေစေပါနှုတ်ခမ်းမွေးပတိုင်းမွေးမထားတဲ့ဘာရဲ့မျက်နှာပြင်ဟာပကတိရှင်းသန့်နေတယ်ထောင်ထောင်မောင်းမောင်းနဲ့ကျမ်းမာဖြတ်လက်တဲ့ဘာဟာအလွန်စိတ်အားထက်သန်တတ်သူတစ်ယောက်လည်းဖြစ်ပါတယ်ဘာဟာမာနကြီးပြီးဆွေကုံမျိုးကုံကိုအလွန်ယူတတ်သူပါကျမတို့မျိုးတွေကိုမကြာခဏပြောလို့ရှိတဲ့ဘာရဲ့စကားကတော့ဘာလို့မျိုးတွေဟာဘယ်တော့မှအောက်တန်းမကြဘူးအစဉ်အဆက်ရွာကိုအုပ်ချုပ်ခဲ့ကြတဲ့သူတွေတကြီးမျိုးတွေပေါ့ကွာမဟုတ်မကန်တတ်သိရှိတဲ့မျိုးသူများကလက်တလုံးချောသွားရင်ထမင်းတော်မစားနိုင်တဲ့အမျိုးဘာဟာစိတ်ထက်တယ်အကင်းပါတယ်မှန့်ညာကောင်းပြီးစကားအရာလဲကြွယ်တယ်တစ်ချိန်လုံးကရွာမှာဘာဟာမင်္ဂလာစကားပြောအလွန်နမီရဆိုပဲဘာမင်္ဂလာစကားပြောကောင်းတာကိုကျမတို့မကြားမမိလိုက်ရပေမဲ့မြေးတွေကိုပုံမြင်ဇာနိဗ္ဗာန်တော်တွေပြောပြတဲ့နေရာမှာတော့တိတ်ကောင်းတယ်ဘာနာမှဝိုင်းပြီးကျမတို့ကဘာကိုအမြဲပုံပြောခိုင်းတာပေါ့ဘာရဲ့ပုံမြင်တွေကိုစိတ်ဝင်တစားနားထောင်ရင်စားဖို့အိပ်ဖို့ကိုတောင်သတိမရဘူးအဲ့ဒါလို့ပြောပြတိုင်းဘာကနောက်ဆုံးမှသွေးတောက်ကြီးမျိုးဆိုသူတွေနဲ့ညှိကုံးတက်လေရှိပါတယ်ငင်းချံမြောက်လက်နဲ့မှာသွေးတော့ကြီးဆိုတာနည်းနည်းရမဟုတ်ဘူးကွာလက်မောင်းသွေးကိုဖောက်တော့ပြီးဘရင်တစ္ဆာတော်ခန့်ခဲ့တဲ့မင်းတို့ရဲ့ဘိုးသွေးတော့ကြီးဆိုတဲ့နာမည်နဲ့ဆက်နေရအောင်ထုတ်ခဲ့တာပေါ့ကျမတို့ကဘိုးကိုမမီဘာကိုမီသူတွေလေကျမတို့မီတဲ့ဘာတောင်ဒီလောက်မှန်ရှိတာဘိုးဆိုရင်ဆိုတဲ့စိတ်ကူးနဲ့မန်းဆာကြည့်ကြတယ်ကျမတို့မတိလိုက်ရတဲ့ဘာရဲ့ညီတော်နောင်တော်တွေအကြောင်းပြောပြတိုင်းကျမတို့တအံ့တော်ဖြစ်ခဲ့ရတယ်ဘာဟာသူမျိုးရုံးနဲ့ပတ်သက်ပြီးကြံဖန်ဂုံယူတတ်တယ်လို့ကျမတို့မောင်နှမတွေကိုလည်းဂုံယူတတ်ဖို့စီယုံခဲ့တယ်ကျမတို့ဟာဘာရဲ့အမျိုးမှန်တွေကြားမှာကြည်ပြင်းခဲ့ရသူတွေပေါ့လေလက်ဦးစရာမြေထိုက်စွာပုပ္ပစရိယမိနစ်ဖလို့ဆိုထားပေမဲ့ကျမတို့မောင်နှမ6ယောက်စလုံးအတွက်တော့ဘာဟာလက်ဦးဆရာလို့ပြောရမှာပါငယ်စဉ်ကလေးဘဝကိုမှတ်မိစအရွယ်ကလေးကဘာရဲ့ဆုံးမစကားတွင်တင်လမ်းပြမှုများနဲ့အတူနေထိုင်ခဲ့တယ်ဘာရဲ့အမှုအကျင့်စဉ်စားတွေးခေါ်ဉာဏ်တို့ဟာကျမတို့အတွက်အလွန်အတုယူစရာကောင်းပါတယ်တခါကဘာကိုလူတယောက်လာမေးတဲ့အကြောင်းပြောပြတော့ဘာကဘိုးကန်တာလို့မေးတာလားဥကန်တာလို့မေးတာလားကိုကံတာလို့မေးတာလားတဲ့သူ့အမိအခေါ်အဝေါ်ကိုဖမ်းပြီးဘသူဆိုတာခက်မှန်းရအောင်လို့တယ်လေကျမတို့ကိုဆုံးမတဲ့ဘာရဲ့စကားလေးတွေဟာမှတ်သားနာယူဖို့အင်မတန်ကောင်းပါတယ်မင်းတို့တုံးအောက်ကဖားတော့မဖြစ်စင်နဲ့ဟေးတဲ့တုံးအောက်ကဖားဆိုတာဘာကိုပြောချင်တာလဲဗျဘာဟာထူထဲရဲဆိုနေတဲ့နှုတ်ခမ်းအစုံကိုမိမ့်မိန်ကြီးပြုံးတယ်ဘာဟာလေးလေးနက်နက်စကားဆိုချင်တိုင်းအဲ့ဒါလိုပြုံးတတ်တယ်တောင်းအောက်ကဖားများဘလို့ပဲတုံးမော်တင်တင်တောင်းအောက်ပဲပြန်ဝင်တာငါမြည်ရဲ့တဲ့ကျမတို့ပညာစူးစားဖို့ဆုံးမတာတောင်းဘာကအမြောက်ပင့်လေးနဲ့မင်းတို့သိက္ကံကောင်းတယ်ခက်ကလာကောင်းတဲ့ကြုံတော့ပညာကိုအေးအေးဆေးဆေးသင်ခွင့်ရတာပေါ့စာပညာတတ်ခြင်းကလူကိုအထက်တန်းကျစေခြင်းတစ်မျိုးပဲကွပညာတတ်ရင်လူအောင်မကြဘူးအရာရာကိုတွေးတောဆင်ခြင်နိုင်တဲ့အုံနောက်ရှိလာမယ်ဘဝကိုမြင့်တထက်မြင့်အောင်ရှောင်းနှမ်းနိုင်မယ်။နဲတဲ့ပါရမီတွေလားကွာ
မထားကြကမြေတွေမင်းတို့ဟာသွေးတော်ကြီးမျိုးတွေကဘယ်တော့မှအောက်တန်းမကျစေရဘူးကျမတို့အကြီးသုံးယောက်ဆယ်တန်းအောင်လို့တက်ကတော်ဆက်တဲ့ကြတော့ဂုံအယူဆုံးနဲ့အားအပေးဆုံးသူဟာဘာပါဘာနဲ့တည်တည်မြတ်လူတွေရွာကလာသမျှလူတွေအားလုံးကိုဘာကသူမင်းသုံးယောက်အကြောင်းနဲ့ဧကန်တယ်ကျမတို့စာချက်တန်တွေကိုနားဆွင့်ပြီးပြန်ပြောတတ်တယ်တခါမှရွာကတူတူဘာကြီးချောအိမ်ကိုရောက်လာတယ်မောမောပန်းပန်းနဲ့အထုတ်ကြီးဘေးချပြီးဘာကိုနှုတ်ဆက်တယ်ဘာကြီးကနေကောင်းလားကောင်းဖို့မောင်ရမင်းလာတာဘာကိစ္စနဲ့လဲကွာဖုန်းကြီးကမိစက်ဝယ်ဖို့စုံစမ်းခိုင်းလို့ပါဟေးမိစက်ဟုတ်လားအင်းငါမြေးတွေစာချက်ကြတဲ့အထဲမှာတော့လျက်စစ်မီးလုံးတွေအကြောင်းပါတယ်ကွာသူတို့ပြောရရင်လျက်စစ်မီးလုံးတွေလုတ်ခိုင်းပြီးမင်းတို့ရွာကိုလာဆင်ပေးရအောင်မယ်ဘာစကားကြတော့ကျမတို့ရဲမိကြတယ်ရဲသားရဲကြတာပါကျမတို့စိတ်မကောင်းဘူးဘာရဲ့မျော်လင့်ချက်ပေါ်ကျမတို့မလုံမလဲဖြစ်ကြရတယ်ကျမတို့လည်းကြောင်းတဲ့ရစာချက်ရနဲ့ဘာအနာကိုမကန့်နိုင်ကြတော့ဘူးကျမတို့တတွင်နဲ့စကားလက်ဆုံးကြခြင်းမရှိသလောက်ဖြစ်လာတယ်ကိုပြစ်ပေါ်မှာတယောက်တည်းငုံငူကြီးထိုင်နေရှာတဲ့ဘာကိုကျမသိတ်သနာမိတယ်ဟိုတုန်းကကျမတို့ကိုစကားတွေအများကြီးပြောခဲ့တဲ့ဘာဟာအခုတော့ကျမတို့စာချက်တန်တွေကိုနားထောင်သူဖြစ်လာခဲ့တယ်။ကျမတို့မြေးတွေစာချက်တန်အောက်မှာဘားရဲ့အမျိုးမှန်စကားတွေရော့ပါလာခဲ့တယ်။မြေးတွေရဲ့စာအုပ်ထဲကလောကရအကြောင်းတွေကဘားရဲ့သွေးတော်ကြီးမျိုးกว่าဆိုတဲ့နေအကြောင်းနေရာမှာအစားထိုးနေရာယူလာတယ်။အင်္ဂူလာသမျှဧည့်သည်တွေဟာဘားရဲ့မြေးတွေပညာရေးအကြောင်းနားထောင်ရတော့တာပေါ့လေ။ဘာဟာအစွဲတစ်ခုကိုယုံကြည်စွာစွန့်နှစ်သူလည်းဖြစ်တယ်။ဘာရဲ့သားသမီးအားလုံးထဲမှာမိမိကစီးပွားရေးအတောက်တင်းဆုံးပါ။အစားအသောက်အနေထိုင်ချောင်းလေလို့ဘာကကျမတို့နဲ့လာနေတာမဟုတ်ဘူးတဲ့။ကျမတို့မိသားစုကမန္တလေးမှာနေတာမို့အတူလာနေတာလို့ပြောပါတယ်။အသက်ကလေးရတဲ့ရှေ့စီလို့မန်းတောင်ရိတ်ခိုးတဲ့။မန္တလေးကမင်းနေပြီတော့ကွာ။အခုထိကျုံးမြို့ရအထင်ရှားရှိသေးတယ်။ထီးရိတ်နန်းရိတ်အငွေ့မှာနေရတာကိုကကန့်ထူးလို့ပဲငါမန္တလေးမှာပဲတည်တဲ့အထိနေမယ်ကျမတို့ထဲပါမန္တလေးကိုချစ်တယ်စွဲလန်းတယ်ဘလောက်ထိစွဲလန်းတယ်လဲဆိုရင်ဘာနဲ့မိမိစကားများတော့ဘာကစိတ်ဆိုးပြီးရွာပြန်သွားဖို့တယ်စကားများရတာကလည်းသူ့မြေးအကြီးနဲ့ပတ်သက်လို့ပါအကိုကလမ်းထဲကရွယ်တူကောင်လေးတစ်ယောက်နဲ့ရန်ဖြစ်တယ်မိမိကသွားဆွဲရင်မိဘချင်းစကားဆက်များကြတာပေါ့လေမိမိကစကားနဲ့ရန်ဆဲပြန်လာပေမဲ့မိမကြီးကစကားတခွန်အတွန့်တက်လိုက်တယ်အလကားနေရင်သွေးနှစ်ထင်ရောက်နေတဲ့ဟာတွေဘလို့အမျိုးအစားတွေဖြစ်ဖြစ်တို့ကတော့အထင်မကြီးဘူးဟဲ့ဒါကိုကြားလိုက်တဲ့ဘာဟာတောင်ဝေးဆွဲပြီးအိမ်ရှိထွက်တော့တာပဲဟေးတတိရှင်ရင်ရှင်ကျင်ရနဲ့ရှင်လိုက်စမ်းနှစ်ထင်ရောက်နေတဲ့သွေးဘလောက်နေတယ်ဆိုတာပြလိုက်စမ်းမယ်ထွက်ခဲ့ကြဘာညာနဲ့ထွက်ရန်တော့တအိမ်သားလုံးပေါက်ကိုထွက်ဆွဲရတာပေါ့ကျမတို့လက်ထံမှာကန့်လန့်ကန့်လန့်နဲ့ပါလာတဲ့ဘာဟာအံ့ဩစရာကောင်းလောက်အောင်တန်မာနေခဲ့တယ်ဘာဟာမချင်မနှံ့နဲ့အံကိုတင်းနေအောင်ကြိတ်ထားတယ်ဘာလက်ထက်ကတောင်ဝဲကိုဆွဲယူလို့မရခဲ့ဘူးသူပြောချင်သလောက်မပြောလိုက်ရတော့ဘာကမိမိကိုဆက်ရမ်းတာပေါ့နိုင်အောင်မပြောရကောင်းလားအညံ့ခံခဲ့ရမလားဆိုပြီးစကားများကြတယ်မိမိကပြန်អော်တော့ဘာကစိတ်ဆိုးပြီးយွာပြန်သွားတယ်ဖိဖိយွာကိုပြန်ပြီးချော့မော့ခေါ်တယ်မလိုက်ဘူးမိမိကိုယ်တိုင်ကျမနဲ့နောက်ထပ်တစ်ခေါက်သွားခေါ်တယ်မလိုက်ဘူးဘယ်ကျမဘာပြန်လာတလဲဆိုရင်အပြင်းဖျားတော့မှအရေးပေါ်ပြန်လာတာဘာပြန်လာတဲ့နေ့ကိုကျမမှတ်မိပါသေးတယ်ဘာရဲ့တူတွေကဘာကိုပွေပြီးအိမ်ထဲဝင်လာတော့ဘာသတိလစ်နေတာဘာရဲ့တကူလုံးလဲချစ်ချစ်တော့ပူလို့ကျမတို့လည်းဆရာဝန်ချက်ချင်းပြည့်ပြင့်စေတူစေသွင်းအားချင်းကူကြတာပေါ့ရက်တတပတ်လောက်နေတော့ဘာနလန်ထလာတယ်ကျက်စွပြုတ်ရည်လေးစံပြုတ်လေးတောက်နိုင်လာတယ်တဖြည်းဖြည်းနဲ့ဘာမျက်နှာပြန်ကြည်လင်လာတယ်ဘာအစဖျားဖျားချင်းဆေးတော့ပါတယ်မရဘူးကွာအပြင်းဖျားလာတော့ဘာကြောက်လာတယ်တင်ရမှာကိုကြောက်တာမဟုတ်ဘူးဘာဆုံးပြချက်ချထားတဲ့မန္တလေးမှာမသိရမှာကိုကြောက်တာဒါကြောင့်ဆွေမျိုးတွေတားတဲ့ကြက
Mandalay ko so bian lara. Lama mati bu ba ga aten lara kwe. Mandalay ko weno ma. Ba si xo cha lai da. Mati gao ma biao gao ba diao. Si ji bong ni li. Samaru ma ngu ate ye ate ya rom lo. Kale zo ji ba go a chipu ge ya de. Adi lao ti ba ga mandalay ko so era. Samaru chong bi lo bo e di di ya ja ro ba ga mi de. Menu bo ya bi ba se lo ja ma de. Ba go biao ja zan. Baya say atata ni remya na jiwo. Chama bero ma me lo ya ma ma ho babu. Edelo baga mi ro. Nenge ronga chama ro yuso ke bure ke bia lego dri ya mi de. Lu le chi yin ba lo me yin kwe so re ke bia lego ba. Ba say chi na ao deo domyo apie bila ya bi me. Chama ro apie ri atai. Pshima la ja babu. Ako ji ga pepe ye lo go sa lo de. Ako la ga ayawwe lo de. Chama garo mula ramja siyama li bo. Teke na chao nu chao na boa go son lo bi. Abien lo ka go chopa wanyao chira gama. Cho pya yare akhe akhe rui. Yen sa yare piatana rui go chama ro tila yare. Ako jiga lo ngan rui ma kao no re chao. Ako la ka ayawwe maas gama bi re du rui go. Ma chopa wanyao ne chao. Chama ga kale rui ye anaga chao. Pa kwe ya ma. Pyo bhi cha re. Pasi maro cemaruga tegaku lusuhan kau jiru lo, aijin bi ne poli. Cemaruga hasa muriku bah mati sababu. Baga akem babi me ucha bili. Baya mesiru naru le ucha bibo. Tapi me baga sih macabu. Cemaruga aga angge tongyau ku tu mewu cao. Cemaruga lo bi nyata aw josa cabu cao nui. Biar ho semua ni rome. Tanya maro baga, kau kan ingat ane be? Minu milo ni malu jadi bula. Naga iwa ko gri birah lari. Era cuaca jauh unde. Cemaru le tiaw mian aku tiaw lanchi jaya ne. Nyeri le lalare. Baku belum netanya mle sura. Segasa ko shani zema be. Lehe se miru piatau tuare. Cemaru baku apa yang belai mi bule? Tanya mah, cemaru ini, sih biangnya bu, cang bolar eh. Ani nasi jo ni lar eh, cemaru ni aku. Ayah meh tua tanya mibi. Tapi yang paman ini, supi ni dia cemaru cangli gu cibi. Si makamu, bahaya ni jah kopi lego mina yaro. Cemaru ni jah lar eh. Betul ni mule. Cemaru sih bu biang bu, si jen yaro mabo. Pamati aw, lu sha cha bi me. Baga tibi aw ti dua le, pesui jamulu le ha nenu ha. Huli, di teh izi le ni aku boh bayar. Ubiya di ma babu nenu le, mandali ma bengaga ni ma, nenu sui jin sui ja. Ubaga le mandali ro mandali ba bay bayar. Cemaru ma pesui le teja, tiangnya bo iya makhek kebe. Bago na cha bo khek kela le, ajo jangu bad mo bang aw simbia bi. Atau jigo na cha yu are. Tapi me baga asa chi bono maya babu. Ate shise cho laro le. Paaye tui tau ji miu sore tui ri le. Masu bua nai no babu. Chamaru ne atu niya deko laike ya cha re. Niya de ma ba ma piyo cha bu. Chamaru tira po. Chamaru ma lo lo ze. Paa thai mo kubiak li te cha tau. Kema bai nai di bu. Oming li ri le masai nai di bu. Sebelum itu cakap saya, pelajar adui kan tarik apili awma, bahaya ni dah de. Alu dua mian elu, ni dua le bahaya nama kan ni jabu. Ni kamu pilih ujian tu aku, tuh cuci tarik, bahaya macam mana mian aji aku mian ni ada. Sekarang tu pelajar ni bahaya, pasal kamu tu mian pelajar aku. Cuma aku lepas ni milo ni lupa le, macam itu aku. Cuma kalau tu teh Yesus ni deh, bahaya nak kan dalam jaga terlalu mesra hari itu. Jangan yang sah sahaja ni mide. Tapi memang bahaya kat tu tu ramah biar aku. Tergelar bahaya, Yesus lulung kuat dulu le, pihat apa pun mula. Yosin mewah macam ni, tetapi kau ya, kau seorang aku ni, pepoh aila. Tapi kalau, cuma aku jenis mide. Jenayun tiada pelawat ayat atau wajib nak kuning ujian di.
ငိုးတဲ့ဆိုတာမျက်ရည်ကြမှာလားမျက်ရည်မကြပဲငိုးကျင်နေမှုကခံရခက်လာသည်ထိုင်နေရင်းလဲငိုးကျင်သည်လမ်းလျှောက်ရင်းလဲငိုးကျင်သည်အိုးဘာပဲလုပ်လို့ကျမငိုးကျင်သည်တိုးတော်မျက်ရည်မကြမကြမကြပါလေချောင်းဝရင်ခန်းစားချက်တို့ဖြင့်တစ်ဆူနာကျင်နေသည်နှလုံးသားကတော့ပေါက်ပြဲကွဲအဲ့နေမှာတေးချသည် ဆောက်တရားမဲ့စွာစာရွက်များပေါ်တွင်မရေရာသောပုံတွေရေးချနေမိသည်ထိုပုံများသည်ကျမအတွက်နမိတ်ပုံများဖြစ်မလာခြင်းကိုတော့ကြည်ကွဲရသည်ရှင်ရင်းမှခန်းစားချက်တို့ကိုတို့ဝဲသိသိခဲ့ရသောမိန်ကလေးတယောက်အတွက်မျှော်လင့်ချက်ဆိုတာပါလဲဗမာလဲတူဦးသည်သောသမီးဘဝ၏အထူးကျန်ဆံမှုနှလုံးသား၏ခန်းစားချက်များ ဆောင်ရွက်များကိုအပိုင်းပိုင်းဆုတ်ဖြဲလုံးချီကနာယံစီတို့ဖြစ်ပေါက်လိုက်သည်။သမီးထမင်းစားတော့မလား။အခန်းထဲဝင်လာတော့မိမေကိုနာကျင်စွာလှမ်းကြည့်ပြီးနှုတ်ခမ်းကိုဖိတ်ကြိုက်ထားလိုက်သည်။မိမေသည်ကျမကိုဂရုမစိုက်သလိုနဲ့မစားရသေးဘူးမဟုတ်လား။လာလေမိမေနဲ့အတူစားရအောင်။ကျမခေါင်းကိုခါရမ်းပြစ်လိုက်သည်။မိမေကိုစကားတစ်လုံးမှမပြောဘူးဟုလည်းဆုံးဖြတ်ထားသည်။ သမီးပြင်းနေတယ်မဟုတ်လား။မိမို့သူတို့အိမ်မိမိနဲ့တွားလဲကြမယ်လေ။ကျမမျက်လုံးအကြည့်ကိုနန်းရံပေါ်မှနင်းစီပွင့်ချက်ကြီးစီတို့ပို့ပြလိုက်ပါသည်။သမီးဘယ်ကူမှမတွားချင်ပါမိမိ။နင်းစီပွင့်ကြီးကိုကြည့်ပြီးသူ့ကိုယ်သာလွမ်းနေပြရစီရော။အပေါ်ဟိုအင်ဂျီရော့ရဲရဲပေါ်တွင်ဖျို့ဖျဲချနေသည့်သပင်များဖြင့်လုံမပပုံပေါက်နေသောကျမကို မေမေမျက်စောင်းမထိုးပါခါတိုင်းလိုလေလာလာပပနေစမ်းမှသမီးရဲ့အဲ့ထိနင်းစတနန်ယူပန်မိမရောရဲ့ဥစ္စာကအစင်းနဲ့မိန်ကလေးဆိုတာအဆရှိသည့်စကားရှိကြီးကိုလည်းမပြောပါကရင်စုံကိုလက်နှစ်ဖက်ထောက်ပြီးခြေတွဲလောင်းချထိုင်နေသောကျမပဲတွင်မေမေလာထိုင်သည်သမီးမနေ့ဖြန်ဝင်လိုက်ရုံမှာရွှေ့ရှင်သွားကြည့်မယ် ဟင်းရီစားရရဲ့ကားလေတိတ်ကောင်းတာပဲတဲ့မိမေကချော့တော့ကျမပုံကိုကျင်လာသည်မိမေရဲ့သမီးအချော့မခံခြင်းမို့အရိုက်ပဲခံခြင်းတယ်ရိုက်ပြလိုက်၍အသားတွေနာကျင်သွားလျင်နှလုံးသားကပါမျက်ရည်တွေတွန်ကျလာနိုင်သည်မိမို့သူဝယ်လာတဲ့ဘူးပါတိတ်စင်လေးတိတ်လာတာပဲသမီးရဲ့မိမေမာခဲ့မလို့ဒါပေမဲ့မနေ့ကျမသမီးစိတ်ကြအတူတော့ဝယ်မယ်ဆိုပြီး ပါလို့များတိတိတသာကြီးလက်ရောနေရတာလဲမိမိသမီးမှဓာရီမလို့အပ်ဖို့ဆိုတာမိမိသိသားနဲ့ကျမထာမှာစကားတစ်လုံးမြထွက်ပေါ်မလာသေးခြင်းကိုမိမိကျင်နဲ့ဟန်မတူပါအကျဉ်းသာတက်ပြင်းတဲ့အတူကျမစာကြည့်စပွဲပေါ်မှာစာရွက်အပိုင်းစများကိုဖြန့်ကျက်ကြည့်ရှုနေပြန်သည်ကျမ၏မရေရာသောဂျီအိုမက်ထရီပုံအစနာလေးများကိုအတိတ်ပဲဖော်နေသည်စတုရန်းပုံလေးများ ကွင်းဆက်တန်းကဆွဲထားသောပုံကိုမိမိငေးဆိုင်ကြည့်နေပါသည်ထိုပုံကိုကျမကအရင်မဲ့ပုံတူးဟုအမိပေးထားသည်မနေ့ပြန်ရုပ်ရှင်ကအပြန်ဈေးဝင်မယ်သမီးကိုအဲ့ဒီပါတိတ်မျိုးလေးဝယ်ပေးမယ်ယူမယ်မဟုတ်လားသမီးကျမကိုခေါင်းဝင်လေးတွေဝယ်ပေးစင်ကလို့အမင်းမျိုးနဲ့မိမိကမေးလာသည်ကျမမျက်ဝန်းကိုတည်တည်ချာချာစိုက်ကြည့်ပြီးမေးနေတော့မိမိမျက်လုံးများ၏စူးစမ်းရိပ်တွေကိုကျမရင်မဆိုင်ရဲပါ မျက်လွာကိုချလိုက်ဒုတိယအကြိမ်ခေါင်းကိုခါရမ်းလိုက်မိပြန်သည်မိမိသည်ကျမလက်အဆုံကိုတင်းကျပ်စွာဆုပ်ကင်လာပါသည်သမီးကိုမိမိချစ်တယ်ကွယ်ကျမလည်းမိမိကိုချစ်သည်သို့သောကျမမခံစားနိုင်သောလွန်ပိတ်မှုတစ်ခုကိုမိမိလုပ်နေသည်တူဦးသည်သောသမီးမို့ကျမ၏ဆန္ဒများအားလုံးလိုလိုလာရောက်ခဲ့သောမိမိသည်ကျမအတွက်လွတ်လပ်ခွင့်များကိုတော့မပေးခဲ့ပါ မေမေနဲ့တူရှင်သန်ကြည်ပြင်းလာခဲ့ရသောကျမ၏လှုပ်ဆောင်ချက်တိုင်းမေမေ၏ဆုံးဖြတ်ချက်များသာဖြစ်ခဲ့ရပါသည်။ကျမနှလုံးသားရေးရမှာဝင်ရောက်ဆုံးဖြတ်ပေးနေတာတော့မေမေမတရားဘူး။ကျမ၏မျက်ဝန်းရိပ်တွင်သူသည်အမြဲခုတ်တွဲနေသည်။သူနှင့်ကျမကြားမှာအဖြူရောင်စပယ်ကုန်လေးအမြဲရှိသည်။တခါတရံမှာတော့သူကနင်းစီကိုချစ်တဲ့အကြောင်းပြောသည်။ ထိုအခါတွင်ကျမကနင်းစီပွင့်လေးတစ်ပွင့်ဖြစ်သွားတတ်သည်မိန်းကလေးတယောက်သည်သူမကိုသူမနင်းစီနှင့်တူသည်ဟုထင်ရသည့်အခါလောက်
အပျော်ဆုံးအချိန်ရှိမည်မထင်ပါထိုနင်းစီကိုနန်းဆိုင်လာမည့်အချိန်ကိုစောင့်စားရခြင်းသည်လည်းရင်ခုန်စရာကောင်းလာ၏ကျမနင်းစီဝင်ဖြစ်သွားတတ်သည့်အခါတိုင်းမိမိသည်ဥယျာဉ်မှူးတစ်ယောက်ဖြစ်သည်ဆိုခြင်းကိုမေ့ထား၍မရပါဥယျာဉ်မှူးတစ်ယောက်ကသူ့ပန်းခင်းထဲမှပန်းတပွင့်ကိုလွယ်လင်းတကူပေးခူးမည်မဟုတ်ကြောင်းနှင့်ခက်ဆင်စင်တူသည့်စကားများကိုမိမိခဏခဏပြောသည်သို့တော်ပန်းပင်၏ညွတ်ကိုင်းနေမှုကိုတော့ဥယျာဉ်မှူးမိမိကမမြင်ခြင်းဟန်ဆောင်နေခဲ့သည်တကိုးဤချစ်သူလက်ဆောင်ကဗျာစာအုပ်ကလေးကြားတွင်ညှက်ထားသောနင်းစီပန်းချောင်းလေးကိုမိမိကခြေမွှဖျက်ဆီးပစ်ခဲ့သည်လူတယောက်မှအခြားသူတယောက်နှင့်ပတ်သက်ပြီးကျွန်းကြံရစ်ခဲ့တဲ့အရာဆိုရင်ပန်းချောင်းကလေးလည်းမျက်နှုတ်တတ်ကြပါတယ်မိမိရဲ့ရင်ခုန်နေ့လေးတနေ့ကမျက်နှိုးစွာလက်ခံရယူခဲ့သောမိညိုရောင်နင်းစီဘူးငုံကလေးသည်စမအတွက်အမတ်တရပစ္စည်းတစ်ခုဖြစ်ပါသည်ထိုပန်းချောင်းလေးကိုခုနှန်းနေစဉ်တစ်ချိန်ချိန်မှာမိမိတွေ့သွားခဲ့ဘူးလေသလားစမ၏အိတ်ခမ်းနံရံများတွင်မျက်လုံးပေါင်းများစွာရှိနေသလိုအသက်ရှူကြက်ခဲရသည့်နိနေညညရက်ပေါင်းများစွာပြင်းတကားပေါင်ပေါ်မှာလှုပ်ရှားနေသောအုံးလဲ၏အရေးများကိုငေးကြည့်ရင်ကျမ၏အရေးများကိုရှာဖွေနေမိပါသည်ကျမ၏အရေးပေါင်းများစွာသည်မိမိလက်ထံမှရှိနေကြောင်းသိရသောအခါကြေကွဲဖွယ်ကောင်းသွားပါသည်ယခုအချိန်တွင်ကျမမျောလင့်တောင်းတမိနေသောအရာမှာအတောင်မှန်တက်၍မိုးကောင်းကင်ကြီးစီသို့ပြန်တန်းသွားနိုင်ခွင့်ပင်ဖြစ်သည်သို့သောကျမသည်ငှက်တကောင်မဟုတ်ဘဲလူတယောက်ဖြစ်နေခြင်းအတွက်လွတ်လပ်စွာပြန်တန်းခွင့်မရှိပါတမီးရေခင်ဝင်းရည်လာတယ်မိမိလမ်းအော်တန်ကြောင့်ကျမတွင်များလန့်ဖြန့်ပြောက်ကွယ်သွားသည်ရင်မာလိုက်ခနဲခုံသည်ခင်ဝင်းရည်သည်ကျမ၏အခင်မင်းဆုံးတငယ်ချင်းဖြစ်သည်ဘာပဲဖြစ်ဖြစ်ကျမရင်ဖွင့်ဖောက်ခွဲပစ်ဖို့လူတယောက်အနာမရှိလာခြင်းသည်ရေမောရခြင်းထက်ပင်တန်ဖိုးရှိပါသည်တမိလာလေခင်ဝင်းရည်အဲ့ကန်းတွေကစောင့်နေတယ်ခါတိုင်းလိုပဲခင်ဝင်းကြီးကိုတမီးအခန်းနဲ့လွတ်ပေးပါလားမိမိရဲ့ဒါမှမဟုတ်မိမိရှိမှမဟုတ်တဲ့တနေရာမှာတမီးတို့တွေ့ဆုံပါရစေအဲ့ရမှာလူလဲထပြီးမိမိနောက်တော့လိုက်လာခဲ့သည်အမောခင်ဝင်းကြီးအံ့အားသည့်ရေရွတ်တန်နဲ့မျက်လုံးအကြည့်တွင်ကျမသည်တနာစရာကောင်းသည့်ဒဏ်ရာရတမင်ငယ်တကောင်ဖြစ်သွားပါသည်နင်ဖတ်ဖို့မဂ္ဂဇင်းတွေလာပို့တာရော့မေမေမြင်သာအောင်စာအုပ်တွေကိုခက်ချမ်းချမ်းခါရမ်းပေးလိုက်ခြင်းကြောင့်ကျမအတွက်မျောလင့်ချက်တစုံတရာမပါကြောင်းသိလိုက်ရသည်အမွန်မနေ့တော့ငါတို့အိမ်မှာထုံချိုင်းခွေကြည့်ကြတယ်ခင်ဝင်းကြီးပြောတော်စကားဝက်ကိုမေမေမသိနိုင်ဟုကျမမထင်ပါမေမေနဲ့ကျမသည်လူတယောက်ဤရှိမှပင်အမြီဝက်ကိုခက်တိတိတုံ၍ရေပွဲဖွဲ့ခဲ့ပူပါသည်ပန်းနဲ့တော်မေမေရှိမှခင်ဝင်းကြီးဘာကုံများပြော၍မဖြစ်ပါခင်ဝင်းကြီးစကားကိုစိတ်ဝင်စားလေဟန်နှင့်မဂ္ဂဇင်းဆိုင်ရွက်များကိုလှန်ကြည့်တော့တီတာခုနှစ်တန်ဇက်ဝင်ကန်းပုံများကိုတွေ့ရသည်ကဲသမီးတို့စကားပြောကြအောင်အန်တီလက်ဖက်သွားတော့လိုက်အောင်မယ်အန်အောထင်းလန့်စွာမိမိကိုကျမမော်ကြည့်မိသည်ဤသို့သောအခွင့်ရေးမျိုးမိမိပေးလိုက်မျိုးကျမလုံးဝမျှော်လင့်မထားပါတနေ့တုန်းကထုံချိုင်းကစီလာတယ်မေမေသွားလျင်သွားခြင်းခင်ဝင်းကြီးကလေတန်းလေးနဲ့စကားဆသည်မလုံးမလဲနဲ့မေမေဝင်သွားရာတကားပေါက်ကိုကျမလမ်းကြည့်မိသည်မေမေသည်ခန်းစည်းနောက်ွယ်မှချောင်းကြီးတက်သောမိမမျိုးမဟုတ်မှန်သိလျက်နှင့်လက်ပြာမလုံးဖြစ်နေသည်ခြေပြားလက်ပြားများအေးဆက်တွင်ရင်လျက်နှုတ်ပြားမှစကားဆတွေစွန့်အာနေသည်ထုံချိုင်းကနင်းနဲ့အရန်တွေ့ကျင်တယ်တဲ့နင်းနဲ့တွေ့ပြီးရင်သူဆုံးဖြတ်ချက်တစ်ခုခုချမယ်လို့လည်းပြောတယ်သူဤမာကျော်သောစိတ်ဓာတ်ကိုကျမသိသည်ကျမနဲ့မတွေ့လဲသူတစ်ခုခုဆုံးဖြတ်မှာအမှန်ပင်ဖြစ်သည်ဘယ်လိုတွေ့မှာလဲဟာငါ့ကိုမိမိကအိမ်ထဲကကိုပြေးမထွက်ဘူးနင်းစဉ်းစားပြီးတစ်ခုခုပြောဟာအန်တီထွက်လာရင်ဘာမှဖြစ်လာမှာမဟုတ်တော့ဘူးသွေးကျဲနေသောကျမ၏တက်တိများကိုခင်ဝင်းကြီးကအားမလို့အားမရဖြစ်ဟန်ရှိသည်ည၈နာရီနဲ့၉နာရီကြာအိမ်ရှိကိုလာခဲ့လို့သူ့ကိုငါစကားကိုအမြန်ပြောလျက်နဲ့မေမေပြန်လာချိန်ကအုံမိသွားသည်မေမေနှင့်ခင်ဝင်းကြီးတို့စကားကောင်းနေစဉ်မှာကျမစိတ်သည်ည၈နာရီနဲ့၉နာရီကြာသို့ပြေးလွှားနေမိပါသည်
သမီးဒီညတီဗီကသမီးကြိုက်တဲ့ The Last Snow of Spring ကားလေကြည့်မှာမဟုတ်လားဒီတခါတော့မမေကိုစိတ်လိုလဲရခေါင်းငိမ့်ပြလိုက်သည်စောင့်စားရခြင်းလို့သည်စက္ကန့်ပေါင်းများစွာကိုရေတွက်ရသည်နှင့်အတူပါသည်တိုင်ခတ်နာရီမှည၈နာရီထိုးတန်သည်အကျယ်လောင်ဆုံးထွက်ပေါ်လာသည်ကျွန်မအခန်းပြတင်းကိုဖွင့်၍မာဂျူရီမီးရောင်အောင်မှလမ်းမစီသို့ကြည့်နေမိသည်ကြည်လင်အင်းမြသောမိမိဖျားရှိခိုးတံကိုကြားရပြီသူဒီအချိန်ရောက်လာလျင်ကောင်းပြီမိမိဖျားရှိခိုးလျင်နာယူဝတ်တော်အ ਨੇ ဆုံးကြာရသည်ကျမရင်တွေတထိတ်ထိတ်နှင့်လမ်းမပေါ်ကကောင်လေးတွေကိုမလွတ်တမ်းကြည့်နေမိသည်သို့တော်မိသည့်ကောင်လေးတယောက်ကမှကျမ၏အခန်းပြတင်းဝါကိုမော့မကြည့်ကြပါကြီးစီသူအမြဝေတံကြားလိုက်ရသည်ကျမရင်မှာဝမ်းနေသွားသည်နာယောကမန်းကရန်ကြည့်လိုက်တော့ည9နာရီမှတင်းရှိနေပြီ။တမီးမိမိခေါင်းနောက်လို့အခန်းထဲခဏဝင်လဲဦးမယ်။တမီးတီဗီကြည့်ချင်းကြည့်နော်။မိမိကပြုံးပြလိုက်စဉ်ကျမရင်မှာပေါ်ပါသွားသည်။အခန်းပြတင်းဝါမှာရပ်မနေတော့ပဲခြံဝင်းထဲသို့ဆင်းခဲ့သည်။ခြံငါးတော့မှာချက်ယုံသာချိန်ထားသည်။ကျမသည်ဘာမှစဉ်းစားမနေတော့ပဲတကားကိုဖွင့်၍အပြင်သို့ထွက်လိုက်ပါသည်။မာဂျူရီမီးအောင်အောင်မှာလှုပ်ရှားမှုများကြားမှာတော့သူမရှိပါသူဘာလို့မလာတာလဲခင်ဝင်းကြီးကတော့ပြောပြအောင်ပြောမိသူဖြစ်သည်သူတခုခုများဖြစ်နေလို့လားကျမစိတ်တွေပူလာသည်ဘာပဲဖြစ်ဖြစ်သူ့အိမ်တို့လိုက်သွားဖို့ကျမဆုံးဖြတ်လိုက်သည်ခြေလန်းတို့ကိုတွတ်တွတ်လှမ်းရင်းသူနဲ့တွေ့လျင်သူ့ရင်ခွင်မှာပြေးဝင်ငိုပြစ်လိုက်ဖို့အာတင်ထားသည်တမီးကျမနောက်မှမေမေပြေးလိုက်လာသည်ချေစုံညွတ်ခွေမသွားစီရန်ထင်ရင်မိမိကိုလက်ကြည့်လိုက်သည်မိမိမျက်ဝန်းမှာမျက်ရည်များဖြင့်လက်လက်ခါနေသည်ကျမငိုချင်လာပြန်သည်ဖယ်သွားမလို့လဲသမီးကြောင်အန်းအန်းနဲ့မိမိကိုသာကြည့်နေမိသည်မိမိဤမျက်နှာပြင်ဝယ်ကြည်ကွဲဝမ်းနဲ့ရည်တွေစွန့်ထင်းနေသည်သမီးကောင်လေးဒီမျိုးမှမရှိတော့ဘူးဟင်မင်းညံ့နေကမိမိသူနဲ့တွေ့တွေ့လိုက်တယ်သူကပြောသွားတယ်မိမိကိုဂုံဌာနမက်မောတဲ့မိမကြီးတဲ့အဲ့လိုလူတန်းစားတွေကိုသူယုံနေတဲ့အိုးမိမိရဲ့ကျမခြေတွေခွေရင်လဲသွားစဉ်မိမိကထွေပွေလိုက်ပါသည်ကျမကိုတင်းကျပ်စွာဖက်ထားသောမိမိလက်တွေတုံရင်နေသည်တမီးမိမိလေးတမီးကိုယောက်ျားတယောက်ရဲ့လက်ထဲကိုအလွယ်တကူပြေးမထည့်ရဖို့ကွယ်ကျမတွင်တစ်ချိန်လုံးတိုဟဲ့ပိတ်လောင်နေသောမျက်ရည်များဒလဲဟောကျဆင်းလာပါသည်ထုံမျက်ရည်များသည်ပါခြင်းအပ်ထားသောမိမိမျက်ရည်များနှင့်ရောထွေးကရင်မတစ်လျှောက်ဝယ်စီးဆင်းကြလာသည်အချိန်တန်ရင်မိမိရင်ခွင်ထဲကသမီးလေးခွတ်ထွက်သွားမှာကိုခံစားနားလည်ပေးနိုင်ပါတယ်ကွယ်ဒါပေမဲ့မိမိမတ်ကြောက်တင်ပေးနေတဲ့သမီးလေးဟာတန်ဖိုးမဲ့ပန်းတွင်မဖြစ်စေချင်ဘူးကောင်လေးနဲ့သမီးကိုမိမိသဘောမတူဘူးကျမအသေးတွေတဆတ်ဆတ်တုန်ခါလေးရဲ့နှလုံးသွေးတွေပြိုဆင်းလျက်မိမိကိုဖက်တွယ်လျက်ရှက်ကြီးတငယ်ငိုကြွေးနေမိပါသည်မိမိလဲငိုနေသည်မိမိဘာလို့ငိုတာလဲကျမကရောခုမှဘာလို့မျက်ရည်တွေတအားသွန်ကျနေရတာလဲသူနဲ့ဝေးရလို့လားဟင်အင်းမဟုတ်သေးဘူးသူနဲ့ဝေးနေတဲ့တစ်ချိန်လုံးမျက်ရည်မှမကျတာခုမှမိမိကိုခန္ဓာကိုပိုတိုး၍ဖက်လိုက်သည်ကျမပါပြင်မှမျက်ရည်စာများကိုမိမိကတွန်းဖယ်ပြီးကျမကိုနမ်းပါသည်အော်တမီးအိမ်ထဲဝင်ရအောင်နော်မိမိတို့လမ်းမကြီးမှာကွယ်မိမိပခုံးကိုမိနှဲ့ရင်ကျမတို့အိမ်ထဲသို့ဝင်ခဲ့ကြပါသည်တမီးလေးကနင်းစီတပွင့်မဟုတ်ဘူးကွယ်ကျမမှာရှိုက်နေစေဖြစ်တော့လဲမိမိမျက်နာကပကတိတည်ကြည်နေသည်နင်းစီတပွင့်ဖြစ်ဖို့လိုအပ်ချက်တွေအများကြီးရှိသေးတယ်။နင်းစီမှာစမ်းကြယ်တဲ့အယောင်သွေးရှိတယ်။ဖူးကြွားတဲ့အလှရှိတယ်။ပြီးတော့ဆူးတွေရှိတယ်ကွ။သမီးကိုဆူးလေးတွေမိမိတက်ပေးပါရစေ哦။မိမိစကားကြောင့်ကျမစက်သိန်းတွေဖြန်းကနေထသွားသည်။ဆူးတွေတဲ့။နင်းစီဘန်းကိုလူတွေတံမိုးထားညှက်နှိုးကြတာဟာသူ့ရဲ့အလှတစ်ခုတည်းကြောင့်မဟုတ်ဘူး။ဆူးတွေကြောင့်ပဲ။ရိုးရက်မှာတွေ့ကုတ်ထားတဲ့ဆူတက်တွေဟာသူ့ကိုခုဆွန်မဲ့လက်ချောင်းတွေကိုဆူရက်စေတာကြောင့်နင်းစီကိုဂယုတစိုက်တယောတသိခူးရတယ်
年大对每道妹妹是俺娘过，没家也没说的偏，这马晒单娘过小家来没的。这个有没来这个都没地点喏，来那地来也牛家多大哩？哎，你一边来这个对应，路里下来那多天少个啥进家嘞？哎，有个来的牛家多大个基因，比我来家嘞？这臭路里个，来那长么好家不？其他那剃度比家嘞？来年多多，去年多多，都如牛羊那边贵。妹妹说了，因那边多的，怎么一对照来嘛，是因为变难喇叭的。怎么一牛年多那老呢？没人家得到最高名，没别种得到贵烂名，啥的啥的多。他们家提个用品来呢，得丢的，不都提多嘛嘛看他尼不哩？他们嘛变伢瑞十点有不？路瑞找哪来不？比如，阿七台不话过，蓝鸟记得不？查瑞妹妹背来边子哦，好拉的米。这么讲我，年大皮来抓年边来的，得米我妹妹的口表边没，哪头呢？伢说平阿先来台找东阿伯过，不等你的哥子拉面子哈，都也没个呀，买哩个这位个，买哩个。爹妈妹妹过节不远，吃东都得从这要死的拉路买的。买你家这位个，阿新民子，阿吃侬妈妹妹这不远，吃东都得从这要命么去吧路撇皮了。阿新民子嘛哟，妹妹过节不远，吃东都得从这要死的拉路变没的。过得拉民子个，俺妈嘞，妹妹过节不远，吃东都得从这要命么去吧路变撇的嘞。过得拉民子哈。明明路这个蛮干的，路慢慢有的呗。你还说别穿过大皮，小差价的。怎么的？妹妹这个人你瞄眼，晒破牙边，没理由大把的。哎，你看嘛，你说别个，哎呀，身边的男哦，随便下铺送餐到嘞。明明过节不远，吃到都够。你的哎呀，准妈妈也来，打着我好的名的。阿弟弟哥子哥啊，阿茶都没吃。妹妹哥哥吃茶都瑞吉达吃的。大家，妹妹伊西瓜吃哪个？阿罗西多都的。都着把过来，明年三亚路没着么子嘞？这么些男人，阿不来面人打拉的。妹妹哥脸上面弄着毛巾里面的。第二的米耶，妹妹哥哥吃也没嘞。大米哥大米伊一千瑞。谁在爷爷瑞骗子吧？哦，大瑞的密码没识得不？比如刚来嘛嘞，没识得不？妹妹个，表演说一遍，怎么被妈问查的？这个罗的密码，哥哥哥七八嘞。给，阿哥的密码刚来是要你赢，不露什么嘞？剩下几人？嘿嘿嘿嘿，先安部抓片，妹妹经过那个广州问来的，刚来过的密码没好付。妹妹个，哎，那个被没脱落，大米是今天比妹妹个没进门那骗你了，哎啦，大米个大米吃了不？弟们呢？哎呀个，喏喽，这马是对金莲兰山里的，你要去努努力个，啊，看别人话个文版那些的，哎呀个，路来他来的，别人话你要个，这马古我偏心了的，男人帮嘛，这马也听了的。这么一个这么对面来压的，米波将这个话都多余，妹妹我抢起来把的，嗯，妹妹的妈妈是吧啦？妹妹的看那妈边，哎哩也是你的，妹妹给人报道，电报来问产品，妹妹我拿的，妹妹没差的不啦？你们讲了啦？妹妹那婆婆来点三级了，对不对嘛？你吧，你讲嘛的，阿啥么事了弄你了吧？强加多多妹妹面那个基因，这马什么刚撇多呀的？这马谁搞的钱？这成龙妹妹阿啥文还没做吧？妹妹怕啥么嘞？他没把路别么嘞？莫听他啥讲嘞？这马爷嘛，来下多把的。这马莫听他对债蛮的有，这面有表情撇的。妹妹过不到，这马没女来把的。他没到位来没嘞？哦，妹妹，大米多呀嘛来耶？多来，大米，妹妹呢？大米呢？要煮啥没？
နပွဲတော့မရဘူးထင်နေဒုသားမိစိတ်ကောက်နေကြတာနဲ့ပိုက်ထဲမှာအစာပြည့်ဖို့အများကြီးလိုနေတယ်လေးပွဲဝယ်ခဲ့လေးပွဲမေမေကလက်လေးချောင်းထောင်ပြသည်ကျမတို့သားမိဗျိုင်းလူရေမောလိုက်ပါသည်ညက်နာတစ်ပြီးစက်ဘင်းစီကလမ်းထိပ်သို့ထွက်ခဲ့၏မောဟင်းကလေးပွဲဝယ်ပြီးပြန်လာလမ်းမှာခင်ဝင်းရင်နဲ့တွေ့သည်အမွန်နင်းအပြင်ထွက်ရပြီပေါ့ဟုတ်လားအင်းအတော်ပဲထုံချိုင်းပြီးသွားတဲ့စားငါစီမှာရှိတယ်နင်းအိမ်လိုက်ယူလေကျမရင်မှာဆွေးမိသွားသည်သူဤပုံရိပ်များတဝဲဝဲပေါ်လာသည်သူ့ဘာတွေရေးထားမလဲကျမကိုတွေးကျင်တယ်လို့ရေးမလားဒါမှမဟုတ်မိမိကိုဂုံဒနာမဲ့မောတဲ့မိမကြီးတဲ့အဲ့လိုလူဒန်းစားတွေကိုသူယွန်နေတဲ့မိမိမျက်ရည်စာများနဲ့မိမိစကားသံတို့ကကျမနှလုံးသားထဲသို့စူးနှစ်ဝင်ရောက်လာသည်အခုအချိန်မှာအချစ်ကိုကျမဘလို့မှနားမလည်နိုင်တော့ပါသူနှင့်တွေ့ဆုံလျင်ကျမဘာဆက်လုပ်ရမလဲကျမမသိပါရင်မှာတင်းကျပ်လေးလံသာသဖြင့်ခေါင်းကိုခါရမ်းပြစ်လိုက်သည်ဟင်းအင်းဟင်းအင်းငါမဖက်ချင်တော့ဘူးခင်ဝင်းကြီးသူ့ကိုတွေ့ရင်ပြောလိုက်ဟာငါမိမိစကားပဲနားထောင်တော့မယ်လို့ပြောပြောဆိုဆိုဖြင့်စက်ဘင်းကိုစီပြီးထွက်ခဲ့သည်ခင်ဝင်းကြီးကကျမကိုမစအဟောင်းသားဖြင့်ကြည့်ပြီးကြံရသည်မန္တလေးရင်ကျိမှုကြာနေ1995ခုနှစ်ဩဂုတ်လရင်မာပိုက်ပါလို့မိဆောင်ကတောသူဆိုပေမဲ့လဲပါတဲ့တော့လဲမှာပေါ့မိဆောင်တို့ရွာကမန္တလေးမေတ္တရာရထားလမ်းဘေးမှာရှိတယ်တနေ့သုံးကောင်တို့ပြေးဆွဲနေတဲ့ရထားကြီးပေါ်မှာနေ့တိုင်းမိဆောင်ဈေးလိုက်ဝယ်နေကြကိုမနေ့ရထားနဲ့မန္တလေးကိုဈေးလိုက်ဝယ်နေ့လည်ရထားနဲ့ပြန်လာညနေရွာတဲ့ဈေးလည်ရောင်းနဲ့အမိနဲ့မောင်လေးကိုမိဆောင်လှုပ်ကျွေးနေတာမိဆောင်လေးတန်းအောင်တော့အဖေဆုံးသွားလို့ကြောင်းဆက်မတက်ရတာမိဆောင်ကစားတော့တယ်တော့အတွေ့အချက်လည်းတွတ်တယ်ကြည့်လေမန္တလေးကဝယ်လာတဲ့ကုံစင်းကုံကြောက်တွေကိုရထားကြီးပေါ်မှာတင်ရောက်လိုက်သေးတယ်။လိုချင်သလောက်သာဝယ်။မိဆောင်ကဖြတ်ခနဲဖြတ်ခနဲချိန်ပေးလိုက်။ထုတ်ပိုးပေးလိုက်။အမြတ်တွက်ကြည့်လိုက်နဲ့အလုတ်ကိုဖြည့်ရလို့။မိဆောင်တို့ရွာကလည်းစိုက်ကြတော့ရွယ်သူမိန်းကလေးတွေဆိုရင်ကောက်ဆိုင်အမိုက်ကောက်လိုက်ကြပြီမဲ့။မိဆောင်ကတော့ဈေးပဲရောင်းတယ်။မိဆောင်တို့မှာတအေကမရှိတရှိလက်ခွဲလေးတစ်ခွက်တော့ရှိပါရဲ့။အဲ့ဒီလက်ခွဲလောက်တော့အမေနဲ့မိဆောင်လုံနိုင်ပါတယ်။အမေရဲ့မောင်ကလည်းနည်းနည်းပါးပါးတော့ဝိုင်းပေးပါတယ်။ဘာပဲဖြစ်ဖြစ်မိဆောင်တို့သားအမိ၃ယောက်တော့ချောင်းချောင်းလေးလေးရှိတာအမှန်ပဲ။ရွာเจ้าမှာတက်နေတဲ့မိဆောင်ရဲ့မောင်လေးညိုကြီးအတွက်လိုအပ်သမျှစာအုပ်ခဲတံအားလုံးမိဆောင်ဝယ်ပေးနိုင်တယ်။မိဆောင်ကိုယ်တိုင်စာရပေတာကြီးမဖြစ်ပေမဲ့မောင်လေးကိုတော့ဘွဲရတဲ့အထိကြောင်းထားပေးဖို့ရည်ရွယ်ထားတယ်။မိဆောင်တို့ရွာကိုစာလာတင်ပေးတဲ့မန္တလေးကဆ iam မလေးကိုမိဆောင်သိချက်တာဆ iam မလေးကရုတ်ချောသဘောကောင်းရုံတည်းမကဘူးတရွာလုံးနဲ့လည်းခင်ရင်မင်မင်ရှိတယ်ဆ iam မလေးကြောင်းလာတဲ့အချိန်နဲ့မိဆောင်ဈေးသွားတဲ့အချိန်နေတိုင်းလမ်းမှာဆုံတွေ့နေကြပါမဆောင်ညိုကြီးညညစာချက်ရဲ့လားဟုတ်ကဲ့ချက်ပါတယ်ဆ iam မကျမအလီတွေတင်ပေးတာဟုတ်လားမဆောင်ကသိတော်တာပဲကျောင်းမလာလုံးအားပေးပါဦးအဲ့ဒီလိုဆ iam မလေးကပြောလိုက်ရင်မိဆောင်တိတ်တဘောကြတာတခါတလေမောင်လေးကိုစာချပေးရင်ကိုကိုကိုဆ iam မတယောက်လိုစိတ်ကူးယဉ်ကြည့်ရတာလေအမောသားညိုကြီးဦးနေမကပါဘူးရွာထဲကကလေးတွေကိုညတိုင်းစာချပေးတာညတိုင်းဆိုပေမဲ့လေမိဆောင်မှဖြောင်းနိုင်ဖို့မရှိရင်တော့မိဆောင်ရဲ့ညချောင်းလေးပိတ်ထားရတာပေါ့မိဆောင်တို့ရွာမှာသာညိုကြီးတွေလိုလျှက်စစ်မိတွေရှိရင်ကောင်းပါပဲလို့တွင်းမိပေမဲ့မိဆောင်ဈေးဝယ်သွားတိုင်းမိမလာလို့ညင်းညွတ်တတ်တဲ့မန္တလေးကလူတွေရဲ့အတန်ကိုကြားကြားနေရတော့အင်းမရှိတော့မညင်းရတော့ဘူးလို့ထင်မိပြန်ရောဘာပဲဖြစ်ဖြစ်မိဆောင်ဘွားလေးကိုမိဆောင်ပျော်ရွှင်မိပါတယ်အမေဘာဖြစ်လို့လဲနေမကောင်းဘူးလားဒီနေ့မိဆောင်မန္တလေးကပြန်လာတော့ခါတိုင်းလို့မဟုတ်ပဲအိပ်ရာထဲခွင်နေတဲ့အမေကိုတွေ့ရတယ်အေးမိဆောင်ဒီမှာကြည့်စမ်းငါရင်ဘက်ထရီနားနေလို့အမေကသူ့ချွေးခံအီဂျီလေးကိုလှန်ပြီးမိဆောင်ကိုပြတယ်မိဆောင်ဆန်းကြည့်လိုက်တော့အမေရဲ့ညာဘက်ရင်မှာအချိတ်ကြီးကိုတွေ့ရတယ်အ
อาจจะวิ่งอ่ะยี่ยี่ลี่เลยแค่ช่วงๆเพียงนี้เลยเฮ้ยอเมย์อาจจะจีบอะไรอ่ะจ๊ออีหกเดย์ไม่ได้อาจจะกันนานนี่ลูกอเมย์ย่าจ้าเองเสียลิโก้ตัวพี่จีเอาเลยมีสาวนู้นอยู่มาตระเสียนเสกุนี่เลยเสียลิชิเลยมีสาวนู้นมาลูกูเลยเสียวมิชิโร่ย้อนกลับลูกเลยบาเบ้พี่พี่เอลิเสียลิโก้เบ้พี่จีอะไรโอ้นี่ภาษีดีลูกบาเบ้ แต่ข้าที่ยังมาบ่าพี่รอพี่ตัวเราบ่าเบ้อเมริกาดีลูกพี่รอไม่สั่งเลยข้าพ่อบ่หนีไล่ไม่ได้ยัดบ้านเราจ้ารออเมริกาแบบก็อนาจิโลก็เอล่าเลยอเมริกาโอนี่อะไรไม่สั่งเลยสิมาตัวไหนรอบุอเมริกาแบบก็แม้สิจะเล่นไปไล่ถ้าไม่เจอไล่เนี่ยอารมณ์ยานี่โดนรับบ่แม่สาวโดนนี่มาเกาหลีสูอ๋อเสียมาลีบาล่าลาบ้าชิ เสียมาลีถ่ายมูเต็มยูพี่อากูกระไรก็อยากเข้มไปไล่เดอเมริกาไอ้ยาเดลเลนี่อากาเสียมาลีเอ็ดแต่งจ้าโลท่าลาเลยพาพี่ตาเลยดอดอมาสองสี่ลาดามาด้วยลูกยูจิโกไม่จีโรมาดอดอนี่มาเข้ามันตีด้าอเมริกาเป็นสักกามาเบียวเวอินจิโกแลมพี่อะไรเดอโอ้อนาจิพี่นี่ดาบลาพารุยเล่นท่าลาเลยจะมากันจีเมนอเสียมาลีก็ไม่ยิ้มมากูเนจี เนี่ยน่าเปียตัวเลยที่ลุงพ่อบอกนี่ลุงมาพี่บูดอดอเสียงหัวตัวมาเปียจะมาบูมาเจ้าบ้านในดอดอเย่เสียงมาเปียอันมีด้วยบีเท่ากับยาวตัวไหนเนี่ยคู่ดังคู่เท่ายามเอ็ดเนี่ยเสียงมาเลยก็คู่เท่ายามเอ็ดลุงพี่รอไม่มีลุงพี่ตัวเลยมีสาวนู้นอยู่กับลุงเลยฮะเสียงตีเจ้าจ้าละคู่เสียงกันโมโซระเวลาเวียว มีสาวสูงหัวตัวนี้ก็น่าอยู่กูเสียตัวยาวเองเลยเรามาโง่ทุ่มีด่าเสียตัวยามาเจ้าลูกกูบ่ได้ตัวสี่เลยตีไล่ด่าเปียวเยอะไปเสียมาเลยก็เปลี่ยนตัวเลยที่เสียงกูตัวเปียบูแต่จู่ๆมาตัวเลยเสียมาเลยใจโดนเจเน่พารวยก็อุ้งสองปีมีสาวนู้นมันเลยเสียงจีกูลากิจาร์เลยอเมริกาเสียงเดียไม่สูโลเสียงเดียไล่จาร์เลยมีสาวเมย์เป็นแม่หน้าบ่าวไป เนี่ยย้อนย้ายเสียงมาเป็นนี่อะไรอเมริกาก็ยังท้าเข็นสาอะไรเสียงวันนี้ก็สันต์ได้ไปดูอเมริกาคุยยามเอเดอเมริกาอุไรปุ่มยาพี่ว่ามาพี่ว่าจะโน้บุเสียงก็เสียงมาอันนี้เรื่องเงาไรมาเป็นใจตัวอะไรถ้าเราเจ้าเจ้าเนี่ยใจใช่นี่ดีละอเมริกาใจใช่นี่เดี๋ยวมีสาวเลยใจมองนี่อะไรอเมริกาคุยเสียงไม่สวยงวยลมเลยเอริงวยกูมีสาวเป็นมาใช้ยาบ้ามเลย แต่ก็เท่าเลยกูปองไล่ผู้เบสีเดลีลุงมาตีงูไม่ช้าเลยอเมริกาลุงชินที่เลิกก็ยืนไหนบ่มีสาวชายอารมณ์บ่ย้อนกูเปลี่ยนไปมีสาวนู้นเลิกกูปองไล่เดเสียงบ่มาอเมริกาคุยเสียงไม่ยอมกันเดือดยาจีบ้าเจ้าอยู่ที่ไหนเนี่ยอเมริกาอาบีมีสาวอ่างเงาไล่จ้าอเมริกาคุยเสียงนี่ก็เสียงมาเลยยาวลาลูมีสาววันตามีเด เสียมาเลยก็มีสาวอาบีอเมริกาเสกังก์ทัวร์ลาเรที่สาวเบกุนี่เลยคุยเสียงเดียวลูดาสุราบ้าแต่แกเรียนจ้ารออเมริกาเนี่ยเป็นยันดาร์กุโลพี่ชอบพี่ไล่จ้าบ้าเบอเมริกาคุยเสียงบีได้ยังจีเกียร์อุมาเลยมีสาวโน่บ้ามาหน้ามาเลยบ้าบูมีสาวหน้าเลยร่ากามีสาวโน่มองหน้ามาสู้แกจ้าเลยอเมริกาโน่จะเป็นมิชิโรบุสุราบ้าเบอเมริกาจะมีสาวงูไทยชายาอุเมลี แต่ยังยี่เกน่าเปล่ากงจามเลยมีสาวมาตีบ้าบุที่เราอยู่กับมีสาวขนาดยังไงเลยเลิกเลยเปล่านานจีถ้าดาวมูบ่ยี่รู้เลยก็อพยพยังต้องดิเราไม่ไปไหนมูถ้าพี่แม่ที่ว่าได้ตาจีกูยี่เรียนนี่เนี่ยยี่ต้องเนี่ยงูเนี่ยงาโก้อพยพตายังไรจ่อตัวเต็งขี้ยังสกากามีสาวยังว่ากูสีจงไรตัวบ้าเบมีสาวนู้นเลยก็ตันนี่กูนัดที่จะเลบ้าจ่อเอ็ดเราเทมการ์เรซี่ยาดาวมีสาวมายังบ่ ทีแรกเลยก็อภิเษกมวยอเมริกาเองมีสาวตัวใหญ่ขึ้นมาอเมริกามองเลยอายุยาวเดียที่มันรู้นายเงี้ยยินทีแรกก็ยังมีลูกพี่อังกูลูกแม่ลูกพี่ชายมีสาวพารวยเนี่ยใจไม่ยาเลยพารวยรู้กันเลยช่างเลยชาลามหกบุมีด้าซูมียาเลยเถอะกูเป็นเลมชีรอพารวยกูนายก็ตุ้มยาเองมาลุงงานเนี่ยยาละทีลูกเล่าหามีสาวทุเรศิงกูทุ่มมังหูเปียงบีเปียงยาเอาละที่ไม่มาจีก็ติดสีละฮะ
ก็ทุ่มมองอะไรตัวบ่เข้ามาเลยตอนที่เดียวพ่อจีทุ่มมองอะไรเปลี่ยนไปอับปางแข็งลงน้องชายงูจีจีบ้าเอาสูบีอเมซี่ก็ไม่ส่งเปลี่ยนเลยอเมก้าไม่ส่งกูใส่โซนี่ละตัวกูบีบีว่าเปลี่ยนลูกบอลเลยไม่ส่งบาร์เรลลงในยาเลยสุดละอเมไม่ติดชาเบกูอเมก้าเลยจูบพี่นี่ลูกบ้าจ่อไอ้ตัวลูกไม่ส่งก็เล่นเปลี่ยนเลยจ่ออเมใส่บุบีคุรอแต่ตาทว่าบีละสูบี มิซองนับผู้ก็เล่นได้แสนเลยมิซองไม่ยืดเท้าสุดเดียร์ลามีเดแต่ตาบาร์เอ็มมี่อเมย์ยอบลูนี่เลยนารอนาราโปเอ็งอาตาลิโอมโคเกวุลาซามูเวนี่เนี่ยลูกจังเปียมาสูรูอเมย์เอ๊ะงาตากาซาติจูซาลาเอ๊ะตามีจินดาอเมย์กาตุตาจังจวนนี่ดีเลยอเมย์กาเกวียมามิซองจังเลยจวนลาบาเบลีมิซองเซียงเลยเรจัง ยังอยากเลี้ยงดูสาบยาไปเลยจ้าเอ๋บาลูโลเน่ไม่ส่งเลยเสียงเบียดดัดล้านนี่บ้าชินีบีอเมย์ชิลเอาเลี้ยงดูส่งเนี่ยไปยังเป็นเจ้าตัวเลยอเมย์ไม่น่ากูจีบีไม่ส่งงูเจนอะไรอเมย์มีอะไรตัวก็ยังสูเลยตัวเนี่ยดูไม่ส่งยังมีอะไรจะก้าอเมย์บอกเจ้าตัวเราเลยอเมย์ก็ยังลงพื้นจีบีไม่ส่งนี่บาลูงูนี่ร่ารู้งาตีมาโมล่ะ อเมริกาสิ่งที่เราเนี่ยอ๋อมิซังไม่ยืดเกี่ยวกับยาตัวเองโอ้อเมริกาเลยนั่นไม่ใช่เพียวยามะจู่ก็อเมริกาเนี่ยมาโก้ทุยบีตนาลูบ้าจ่ออเมริกาไม่กูไม่จีมีอ๋อเนี่ยน่ารู้เนี่ยลายอะไรอาม่างาปูสาวเว็บอยู่ยี่สิบสี่รูยูจีแตงโก้น่าเรียจ้าลามีเดียเนี่ยข้าในส่วนยังไม่ปูจ้ากันก้าเว็บเบจเนี่ยมิซังเสียงไม่กังพี่อะไรคุณรู้มิซังมันนักการเรียนมันชีรบุ เสียงเงินเลยเปลี่ยนไปมิซังบาเซลูยาแม่ดาวมติโรบาบุมิซังเย่งัดเดมารุเลยน่ารักบีเซรุเลยมาตั้งชโนบุพี่วันทรัคกูมีตัวบีเอ็งอายุเปียเมย์ยูอาจามาเซียลินเนสเซรุโรเมย์เปปี้บัมเลยเอเมย์เซียงวันจิกาเซงเวมามาเปิดดีราอูอีนี่ไม่ใช่บ้านเนี่ยมาดิเซียงจิบมามันนี่จโนบุยาเซียนยาลายเจเจงูนิชาเรเอเมโกมิซังมาจีเย่โตบุ ตามมีเนี่ยเสียงงานเนี่ยเสียงพี่ลากเจ้าเลยอยากกูอยากจ่ออเมซี่เบียวเลยที่มาเย่ทำไมหนุ่ยเลยซาเลยหัวเบี้ยอินดีเบี้ยอินดาวเลยไล่ดีที่จ่อเลยไม่ส่งเสียด้วยชวนนั่งลามีเดอเมริกาวิ่งยินดีกันเลยเอซ่าพี่ลูกบีมาบ้าอเมริกาเลยจ่ออเมริกาตัดตาบ้าสิเจ้าสีเราเนี่ยซาช่วยยังไล่ยงมาเวจ่อถ้าพี่แม่ไม่ส่งหนูกันเขียวอะไรอเมริกาแบบกับยานาลาลูเสียงกูทับยาเลย เสียงวันนี้ก็สูสุไลด์ได้ยังมาเว้ไม่ส่งเลยอเมริกาด้วยน้องส่งเลยเนี่ยต้องย้ายเลยอเมริกาสูจริงเลยสูไปรอเลิกกันเลิกกันพี่ยังไม่ไล่เดเสียงวันนี้ก็สันต์ได้อเมริกาอาเปียนพี่ไล่ป้าโอ้สูโลไม่ส่งหนูอยากกูเปลี่ยนกันยาเลยอยากกูอยากจะอเมริกาจิตพี่พี่เนี่ยพังบียาวลาเลยเสียงวันนี้จะลงลูกวันบีเปลี่ยนวันนี้ละเว้ไม่ส่งเลยอเมริกาอยากกันเสียเลยเนี่ยสิทุระบ่ ถ้าพี่แม่เสียลีก็ทุ่มไปจีนเอาบูเลยมิซังอ่ะที่แม่เสียลีเสบงวยเลยช่วยมาทาราโก้พี่มาสานายบูเทนโนล่าเจ้าเสียลีรู้เองมาจงข้าสับปะเมตโตมิซังอ่ะยันทองเนาะเสียลีก็บ้ามาไม่เบียวเบียนตัวเลยมิซังเลยได้เสียดูตัวเราบ่เสียลีเนี่ยมันก้าวบ่ต้องไม่งาคงสงสัยเช่นจีดามีก็เลยมิซังช่วยอยู่ยังไม่ไปจีนเอาบูกูสวยมีรู้กันอยู่บ้าทุ่มได้เลย มิซังเวชเชียนไม่ยอมน่าลุลูบาลุลูเน่มิซังไม่เคยไปแม่เอ็ดดี้เล่าจุยรอมาเจ้าบ่าวพี่สิเอาซาสุราลูกาชาลาวามิซังลูบาจ่อลูบาตอนนั้นมองแต่มิซังมาอะคุอเมนเนกังจีอะคุงวยยาวมิซังชาไนเน่มิซังยันเน่มาแข่งเจนใส่จุยตัวโกลงโกใส่เจลาร์เน่อังโอเดนเน่เจ้เลดดี้โกจิจิบ่าวสบี ปารีโรอินเบียพิทัวร์เคเรปารีโรอินเบียยาวจ่อมิซังอ๋ออ๋องูพี่ไรเดที่มาเจ้ากูเอเทมตีจ้าบ้านเน่อเมริกาเอาไรยูทาร์ดมีอาจุยรู้กูเจ้ากงสันไหนมาเร่มิซังเน่ลูราอัตเตคันเม่นามิโกอัตเตมาคันบูจ่อตีจ้าเยล่ะมิซังแตงอาเตียวลงงูเปลี่ยนลอยยัยตัวเร่ปารีก้าพยามูเบลลี่จีต้องยันเน่มิซังงูเล่เล่เงาเดมิซังอาเล่ไม่ยับบูอัตเตออ๋องูเร่เจ้ามาเล่เชนเล่เน่ตีล่ะเจ้ากูเจ้าขันซาลอยยาเร่
ပသူပစ္စည်းကိုမှအလကားမိပါဘူးတော့ဘာတွေကစိတ်တော်တော်နဲ့မိဆောင်ကိုဟဲ့မိဆောင်ဆရာလေးကစေတနာနဲ့စေထုံးမပေးတော့တာနေအမေယောဂကုလုံမရတော့ဘူးသိလားအိုးဖះဖះအမေယောဂကကုလုံမရတော့ဘူးတဲ့ဒါကြောင့်ဆရာဝန်ကြီးကပြန်လွှတ်လိုက်တာကိုကျွေးကျင်ရကျွေးတော့လို့ပြောခဲ့တာကိုစောစောကမိဆောင်ရဲ့မခံကျင်စိတ်တွေမာနတွေပဲရောက်ကုန်မှမသိတော့ပါဘူးမိဆောင်လည်းအိမ်ကိုအာသွန်ပြေးခဲ့တယ်။အမေအမေအဲ့ရပေါ်မှာဘိုက်ကြီးအဖောင်းသားနဲ့အိမ်နေတဲ့အမေကိုမိဆောင်လှုပ်လှုပ်ခေါ်လိုက်တော့အမေလန့်နှုတ်လာတယ်။ဘာလဲသမီး။ဘာလဲအမေလန့်လိုက်တာကွယ်။အမေကမရှိတော့တဲ့ရင်ဘတ်ကလေးကိုလက်နဲ့ဖိရင်းမိဆောင်ကိုမော့ကြည့်တယ်။အမေရဲ့မျက်လုံးတွေကလည်းအယောင်မတောက်တော့ပဲမွဲပြာနေတယ်။စိတ်ရုံပေါ်တုန်းကမိဆောင်ကိုတော့အမေကမိဆောင်ကြီးပါလို့ငိုတာတော့ငါသိမှမို့လားဆိုတဲ့စကားကိုပြန်တရရပြီမိဆောင်ပါးစပ်ကိုလက်ဝါးနဲ့အုပ်မျက်ရည်ကိုတုပ်ပြီးဘာမှမဖြစ်ပါဘူးအမေဖာစားအောင်မှလဲလို့မင်းမလို့ပါမိဆောင်ရဲ့အညာစကားကိုသိတယ်လို့နဲ့အမေပြုံးပြီးလက်ခါပြတယ်ပြီးတော့မျက်စိပြန်မိတ်သွားတယ်အမေကလက်ကလေးကိုတော့ရင်ဘတ်ပေါ်တင်လျက်သားအမေရဲ့အမေရင်ဘတ်မှာအကျစ်ကလေးစားထွက်ကလေးကကင်ဆာမန်းသိခဲ့ရင်အကောင်းသားအခုတော့ကင်ဆာကအမေကိုရင်းမှာအမျက်တွယ်နေပြီတဲ့အမေအသည်းတွေနှလုံးတွေကိုတွယ်ကုတ်ပြီးအမေအသက်ကိုထုတ်ပြကြတော့မယ်လဲပါတယ်ဆိုတဲ့တောသူမှမိဆောင်အမေယောဂအကြောင်းကိုတော့မသိနားမလည်ခဲ့ပါဘူးမိဆောင်နေ့တိုင်းစီးနေတဲ့ရထားကြီးပေါ်ကလူတွေကသူတို့ရဲ့စောင့်ဝတ်နေရေးအကြောင်းရုံးကန်လှုပ်ရှားမှုတွေအကြောင်းသာပြောကြတာလူတွေမှာဖြစ်ပေါ်လာတတ်တဲ့ယောဂလက္ခဏာတွေအကြောင်းပြောကြတာမဟုတ်ဘူးမိဆောင်တို့ယောဂလူတွေကစဘာတွေပြိုကျဲဖို့ပြိုးနှုတ်ကောက်ဆိုင်ဖို့လောက်တာသိတာအမေယောဂအကြောင်းသိတာမဟုတ်ဘူးယောဂဆရာလေးကနွားရည်ရောဂါကိုသာကုရတာအမေရဲ့ကင်ဆာယောဂါကိုကုရတာမဟုတ်ဘူးမိဆောင်တို့ပိုင်လဲတဲ့ကွက်ကအဖေရဲ့အမွေးလိုလက်ညှိုးထိုးပြနိုင်ရင်သာရှိတာအမေယောဂါကိုလုံလောက်တဲ့ဆေးဝါးရှာပေးနိုင်တာမဟုတ်ဘူးမိဆောင်နားလည်မိတာအဲ့ဒါလောက်ပါပဲအမေရေဒီလောက်ပဲသိတဲ့မိဆောင်မှာအပြစ်ရှိသလားအမေရေအမေကိုကြည့်ရင်ကအမေစွန်နေကြတခြင်းလေးကိုမိဆောင်သတိရမိတယ်ဘောရီရွှေကြောင်နဲ့ရွှေစာကိုအမေပိုက်ပါလို့လိုက်ပြရစီကွယ်မောင်လာရဲ့တဲ့အမေအမေအမေအဲ့ဒီတခြင်းစွန်နေသလားအမေနှုတ်ခမ်းတွေတလုံးလုံးနဲ့တချင်းဆုံနေတာလားအမေရဲ့အမေမရှိလဲမောင်လေးညိုကြီးကိုကျုပ်လူဖြစ်အောင်လူမှာပါတော့မောင်လေးနောက်ကနေပြီးလိုက်ပြရစေလို့အမေဆုံနေအောင်ပါလားမိဆောင်မျက်စိထဲမှာမောင်ရှင်လောင်းပစ္စည်းတွေရွက်လို့သင်္ကန်းပန်းတွေပွေထားတဲ့အလို့အမကြီးအမေကိုမြင်အောင်လာမိတယ်ဒါပေမဲ့အမေတကယ်ပိုက်ထားရတာကကင်ဆာယောဂါကိုပါ။တေခြင်းတရားကဆင်းရဲတဲ့လူတွေစီကိုအရင်လာတတ်တယ်ထင်ပါရဲ့တော့။ပန်းဝိသီမဂ္ဂဇင်း1996ခုနှစ်မေလ။နားဆင်အားပေးခဲ့ကြတော့တဦးချင်းတယောက်ချင်းစီတိုင်းကိုအထူးပင်ကျေးဇူးတင်ရှိပါရခင်ဗျာ။အားလုံးကိုကျေးဇူးတင်ပါရခင်ဗျာ။အားလုံးပဲကိုစိတ်နှပြချမ်းမာရွှင်လန်းကြပါစေသား။